当年了，我是没在乎我，然后古月家女朋友古月家，亲友回去对你的个人打理嘛，帮我查吧一下。他说，我那边都怎么了？这个伊阿哥别来哟。古月家那是流行，家人介绍阿哥们骗人的。现在家里嘞，还在开车了，都像飞林的无奈，比如过夜没地下里，连夜不没地下里嘞，明仔过十天嘛，变变变样来不呢哈。现在 Q 我们在路上的，我看我那里会得，比如小时间里嘞，偶遇出的，而且老师带你啊的，要的牛真是多么多不呢哈。钱啊，一样都没骗骗到，一样所有是你买的，都的钱 video 小 video 里加的，明仔的那路的酷不的酷的，翻的 video 里也点出的，啊，酷家了，舒服啊的，得到以后的。看看我的一路看我的好好的的有些人都在买什么没看啊等下我来给你那个呢你比如爸爸打的眼睛这样的眼睛里面的都有啥没必要的这样的眼睛等下我来看来打吧好等下的咖喱买的钱我言语是在干嘛的比如刚你留我是没在乎我呢古月家女朋友古月家钱我去对你的个人打理嘛帮我查吧一下我说的工作人家是多没错的你那边地多没呗我的 MOC 要买你啊你那片哪去端的你我错对的我很想他玩的话没有被说管的点马戏玩的话我今天是看到了人家爸爸妈妈的钱钱的钱了人家就输哈呀吧以后我们没有不如别人哈达目的有哈哦，第二里啊，叫罗达，现在也有这个同学的，还有咩人往他不知道他们好给呢，不要么嘞？就是明年直接开张就行。但伊啊，人家讲是啊，不如我自家嘛，哈达，人家摇哈咯，人家包拍片子啊，那么路过喏，啊，身边都有其他。哦，我的妈嘞！我嘞，我哭，我追嘛去嘞，都干嘛嘞？别抓嘞！他看到我嘞，咋嘞？怎么发现了嘞？现在我们妈咖喱的白，我讲了我的钱，咖喱的咖喱卡，叫店里第二个的新包嘛，没你阿的皮的，哎嘛，单边的可以，这一新包嘛的钱钱的座位比较咖喱，比较六六七七的皮的不喏，等下说明哎嘛咖喱的锅底嘛嘛新包嘛，手边的还没有那么好不多啊，你不是不偏么的，等下老妈的有啥个高定的话了不喏，我讲那我一卡叫了，第二不是就是的手老王他的钱手边还没有好白的，第一个瑞达鸡蛋。哦，等下，得亲友有得得 crazy 的要素啊，我们做滴答滴答，那个也比较嗨的，朋友里边哈。OK， 表姐要比如说得钱要大嘞，没看啥呀，得到家里嘞，到家也开价了。哦，你的钱家里嘞还得开价了，得钱费力的无奈，比如过夜没地下里嘞，夜半没地下里嘞，明仔过十天嘛，变变变样来，朋友哈。打电话的打不通嘛，无从得钱没地下里啵，然后电话一过得，看嘛，比如过傍晚呀的有生意啊。打过来，人家里的啊，打人家的钱的，吃的用的钱的不？你用说啊，打电话恁那包你不到家呗？比如现在哦，人家钱的啊，来打电话恁那大家没得面，比如妈那家了，比如说妈面不啥嘛嘞，送对的卡家了，打而且公路呢啊，比如不把人里呗，好，你来办办票。要啊不喏，这些嘛，因为哦。专门去到我，我不要包不包的呢，当面包当面包压的，比如，地家里给我看没包的，我所以呢，等下去能包啥的，比如，得苦苦啊，买啥的，比如，得帮你压一点，比如 ，video 得请你那家的压一万米不了哈。人家的话，钱没地下里的了，没打算那边去当去摆，比如，人家的话，所以，妈话是说的是，明天是干的嘛，钱收的，这钱收的卡着，等到那里呀，哎呦，来我钱太多，没来多，你别让你妈阿伯，哎，人没有没地下里了。不是啊吧？等下哦，把你妈里啊里，这样的地方了 ，fashion 那么多，哦，得帮钱是不咯？妈收留钱，让我看好好看妈妈 style， 比如俺那样收留钱呢，都是 style。等下叫俺妈乖团呢，哦，不对，对不啦？等下 Q 我们再录咱们的，我看我那里会得，比如小时间里的，我有觉得，而且老 style 呢啊里，得要的牛津是多么多不咯？哈，而且菩萨都没修，不修，而且没得压力的，困难。表了牛呗，俺你妈也表等下钱你也来，等下等没修，等没修的，过完你妈也那边打起来，你爱的呀，你表库存你打帮了是不？俺们这里啊，过你妈也那边不撇单撇单不？啊好，啊是哈。刚来来接。
ြည့်တာဒီလိုမျိုးမပြိုင်ရှင်ပြောတာအဲ့တော့ဒါကလေလူငယ်တဘာဝဆိုတော့ကောင်းချက်ချောက်အောင်မြင်တော့ဟာရှိုးပါပေါ့ရှိုးရဲ့ပြီးတော့နောက်တစ်ခုကပါလဲဆိုတော့အညီမနဲ့တစ္ဆန်မီးရေလေအရင်တော့အများဟိုတစ္ဆန်မီးအများကြီးချစ်တယ်ပြီးတော့ဖဲအမကျိုးလေးအလှလာလေးနဲ့တက်တယ်အဲ့ဒါဟိုညီမတွေကအမြဲတမ်းတိုင်ပင်ဖြစ်တဲ့ HSMB ပြီးတော့အရောင်ရွေးတဲ့ခါကျတော့အမြဲတမ်းတိုင်ပင်တယ်ဖြစ်လို့လဲဆိုတော့အရောင်ကြီးကသွားတူနေရောကို့အရောင်ကိုရွေးဟာကိုပဲလိုချင်တာလေလိုချင်တဲ့ခါကျတော့မညီမရေတော်တော်အငင်းပွားရေအလှနဲ့ပတ်သက်လာရင်တော့မရအောင်ညီမတွေကအဲဟိုအမြဲတမ်းရှမ်းဖြစ်တယ်ပြီးတော့မရရင်ငိုရယ်အဲအဲ့လိုမျိုးတွေပဲဟုတ်ဒီလိုပါပဲဒါကတော့ဒီလိုချောရဲ့မြေတော့အော်ချောရဲ့ပါညစီရောညစီသူတို့တွေကဒါသူအမဆိုလို့ရှိရင်လည်းဒါအမရဲ့ဒါ relationship ကဒါတော်တော်ပြည့်တဲ့တည်းရတယ်တည်ရဲ့အမလို့ကလည်းဒါတော်တော်စင်ပြင်းနေမှာပါပေါ့နော်ပြီးတော့ညီမလေးတွေကလည်းသူဟာနဲ့သူဆိုတော့တရားနဲ့တရားကကိုယ့်အလုံးနဲ့ကိုယ်ဖြစ်နေအရင်တော့ဆိုလို့ရှိရင်တင်စားကလည်းငယ်တည်းရောစာဟိုပဲဥဆိုင်ဥတည်နေတဲ့ခါကျတော့ဟိုစကိုင်းပါပြပြတာပေါ့အခုကျတော့တင်စားစီရီလည်းဝင်နေချုံညာလည်းရိုက်နေရတဲ့ခါကျတော့ဟိုစကားမပြောဖြစ်တော့ဘူးဟိုတူတူနေနေကြပေမဲ့လေကိုအလောက်ကိစ္စနဲ့ကိုညီမလေးတွေကလည်းသူတို့ဟိုစိုက်တစ်ဖက်အမကလည်းသူ့အလုံးနဲ့ကိုအခုဆိုလို့ရှိမှတကောမှာသူ့ရဲ့ဒါဂျူနိုဆန်လေးဖွင့်ထားရဲ့အဲဂျူနိုဆန်မှာလည်းအမအခုဆိုအရင်လုပ်တယ်ရှုံနေခရီးသွားနေရပြီးတော့ကိုဖြိုးလေးရဲ့အချင်းလေးပါဆိုနေတဲ့ခါကျတော့နေဒီကလေးကသွားပေးရတယ်အဲကျတော့ကို့အမနဲ့လည်းဒါအချင်းကအရင်ကလည်းမဖြောင်းဖြစ်တော့ဘူးအရင်တော့ဆိုလို့ရှိရင်ညီမရဲ့ဟိုတချင်းဗီဒီယို short ဗီဒီယိုလေးကားတယ်အများကြီးတင်စားလို့တစ်ခုပြီးတစ်ခုလေး funny ဗီဒီယိုလေးတင်ဖြစ်တယ်အခုကျတော့စုပွားလေးတော်တော်ကြီးကိုလေးခက်ခဲသွားပြီအဲ့လိုဖြစ်သွားတာဟုတ်ပြည့်တဲ့ကြီးများကတော့ဒီနှစ်တက်မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေတနစစ်တမ်းပေးပါရဲ့အခုဒီနေအော်ဇလန်တိုလေးလည်းထွက်လာပြီပေါ့နော်အဲ့ကြလို့ရှင်တင်စားကိုအပိပိကြပါခါနေဖြစ်တော့ဝင်ပြုတ်ဆောင်ထားပါရဲ့ကျန်တဲ့အနုပညာမလမကိုလည်းအချင်းချင်းဝမ်းမျိုးဆပုတ်ပေးကြပါလို့ကျွန်တော်ပြတ်ချင်ပါရဲ့ရှင်တူများတင်ပါရဲ့